Bin tin tuk ma bin modeler re a chain yu bi lou lou ya de pai ga be pai lou tin le coordination la da ma mho modeling la da ma mho documentation la hou ba de documentation ma a lo modeler re a mya song tu lo lou ja la documentation ma project tuk ma coordination pi bi so ra ne chan lo short drawing ni sa bi ro preparation lou ya ba de short drawing ni ga ta kha le အခု100 200เนาะ short drawing ပေါင်းမြောင်များစွာကိုဒီ modeler တွေကထုတ်ရပါတယ်အထူးသဖြင့် main core မှာလုပ်တဲ့ modeler တွေเนาะ MME modeler တွေဆိုရင် MEB modeler တွေဆိုရင်เนาะတို့ရဲ့ဒီ CSD drawing တွေထုတ်တဲ့အခါမှာ tagging တွေအများကြီးတွေ့ရတယ်အဲ့တော့ဒီ tagging တွေကိုကျွန်တော်တို့တစ်ခုချင်းစီလိုက်ပြီးတော့စနစ်တကျ arrange လုပ်မယ် manually လုပ်မယ်ဆိုရင်အချိန်ရမ်းကြပါတယ်အဲ့တော့ဒီ video လေးက16ချက်တန်ဒီ tagging plugin လေးကိုကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ကျွန်တော်ကဒီဗီဒီယိုမှာ Revit 2024 version ကိုသုံးထားပါတယ်เนาะ project ကတော့ဒီ advanced MEP ပေါ့เนาะ sample project Revit ရဲ့ sample project ကိုသုံးထားတာပါအဲ့တော့ကျွန်တော်ကဒီ plugin အကြောင်းမပြောခင်မှာကျွန်တော်တို့ဒီဟို tagging တွေအကြောင်းအရင်ပြောပါမယ်အဲ့တော့ကျွန်တော်တို့ဒီ project ထဲမှာ tagging တွေထိုးကြတယ်เนาะဟိုဒီ documentation အတွက် shop drawing အတွက် tagging တွေသုံးနေဆိုရင်သူနဲ့သက်ဆိုင်တဲ့ family ရဲ့tagging တွေကဒီ project ထဲမှာရှိနေရပါမယ်အဲ့တော့ဒီနေရာမှာ example အားဖြင့်ကျွန်တော်တို့ဒီ air terminal ဆိုရင်ကျွန်တော်တို့ air terminal tagging ကဒီ project ထဲမှာရှိနေရပါမယ်မရှိဘူးဆိုရင်ကျွန်တော်တို့ဒီ project library ကနေလောက်ခေါ်ထည့်ပြီးသုံးရမှာဖြစ်ပါတယ်ကိုယ်တိုင် create လုပ်ထားတာပဲဖြစ်ဖြစ်เนาะ project library ကနေခေါ်သုံးတာပဲဖြစ်ဖြစ် tagging တွေရှိနေရပါမယ်အဲ့တော့ဒီ model ထဲမှာတော့ဒါကဒီ sample project ဖြစ်တဲ့အတွက် tagging တွေအစင်းသင့်ရှိပါတယ်ဥပမာကျွန်တော်ဒီ TG ပေါ့เนาะTG ဆိုပြီးတော့ tagging ထိုးလိုက်တဲ့အခါမှာဒီမှာ tagging တွေပေါ်လာတာတွေ့ရမယ်အဲ့တော့ဒါတွေကတော့ဒီ air terminal အတွက်သူ့ရဲ့ဒီ tagging တွေပေါ့နော်အဲ့တော့ tagging မှာဘာတွေကိုထိုးထားရဲဆိုတော့ကျွန်တော်မပြောလို့ဘူးအဲ့တော့ဒီ tagging တွေကိုကျွန်တော်တို့ကနော်ဒီ arrangement ဘယ်လိုလုပ်မလဲအဲ့ဒါလေးကိုကျွန်တော်ပြောပြမယ်အဲ့တော့ကျွန်တော်တို့ဒီ tagging တွေထိုးပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီနော်လောလောဆယ်ကျွန်တော်ဒီပုံမှာနော် ceiling ကနည်းနည်းလေးရှုပ်နေတော့ကျွန်တော် ceiling နဲ့ ceiling ကိုခဏပိတ်မယ်အဲ့တော့ကျွန်တော် visibility မှာceiling ကိုခဏပိတ်မယ်เนาะဒါဆိုရင်တော့နည်းနည်းရှင်းသွားလိုက်မယ်အဲ့တော့ကျွန်တော်တို့က tagging တွေကိုကျွန်တော်တို့စနစ်တကျထိုးခြင်းတယ်เนาะအဲ့တော့အဲ့ဒီ plugin ကိုကျွန်တော်တို့မသုံးခင်မှာအဲ့ဒီ plugin သုံးဖို့အတွက်နောက်တစ်ခုစဉ်းစားမှာကသူ့ရဲ့ work plane မှာအဲ့တော့အဲ့ဒီ tagging ကကျွန်တော်တို့ဒီမှာပေါ့เนาะ tag control ဆိုတဲ့ tagging လေးအဲ့တော့ဒါကိုမသုံးခင်မှာကျွန်တော်ရဲ့ work plane က horizontal work plane မှာရှိနေရပါမယ်အဲ့ဒါကိုကျွန်တော်တို့အရင်စစ်ရမယ်အဲ့တော့ကျွန်တော်က architecture အောက်ထဲမှာ set ဆိုတာလေးမှာ sub work plane ဆိုတဲ့နေရာမှာကျွန်တော်ဒီမှာ work plane က pk ဆိုပြီးဖြစ်နေတယ်အဲ့တော့ကျွန်တော် name ကိုရွေးပြီးတော့เนาะ level 2ကိုရွေးလိုက်မယ်ဘာလို့လဲဆိုတော့ကျွန်တော်ကဒီမှာ level 2ကိုဖွင့်ထားတာပေါ့เนาะအဲ့တော့ကျွန်တော် work plane ရပြီဆိုရင်ကျွန်တော်တို့ဒီ tag ကိုသွားမယ်အဲ့တော့ tag control မှာကျွန်တော်တို့ဒီဟာလေးကိုကျွန်တော်တစ်ချက်ပြောပါမယ်เนาะအဲ့တော့ဒီ tag မှာကျွန်တော်တို့အပေါ်ဆုံးက select ပေါ့เนาะ select ကတော့ဒီ tagging တွေကို selection ကောက်တာအဲ့တော့ pick selection နဲ့ direct selection မှာကျွန်တော် direct selection ကိုပဲပြောပါမယ်အဲ့တော့ direct selection ကတော့ပို့ပြီးအသုံးဝင်မဲ့ဟာမျိုးပေါ့နော်အသုံးမရပါမယ်အဲ့တော့ဒီမှာကျွန်တော် leader line ဆိုတာလေးရှိတယ်အဲ့တော့ leader line ကတော့သူ့ရဲ့ဒီ tagging ရဲ့ leader line ပါနော်ပြီးရင်တော့သူ့ရဲ့ tag offset အဲ့တော့ tagging တွေကိုတစုတဝေးထဲမှာကျွန်တော်တို့စနစ်တကျထားခြင်းနဲ့ဆိုရင်သူ့ရဲ့ tagging အကွာအဝေးတွေလိုအပ်ပါတယ်အဲ့တော့ tag တစ်ခုနဲ့တစ်ခုအပေါ်အောက်ပေါ့နော် offset ကတော့ဒီမှာကျွန်တော်တို့စိတ်ကြိုက်ဒီမှာနော်ကျွန်တော်တို့ဒီ slide bar လေးနဲ့လည်းကျွန်တော်တို့ရွှေ့လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီမှာစာရိုက်ထည့်လို့လည်းရတယ်အဲ့တော့သူက millimeter နဲ့ပြတာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ leader angle leader angle ကတော့ကျွန်တော်တို့ဒီ leader line ပေါ့နော်ဒီ line တွေရဲ့ angle လေးပေါ့နော်ချိုးသွားတဲ့ angle လေးကိုကျွန်တော်တို့ကဒီမှာ degree ရွေးဝေးလို့ရပါတယ်အဲ့တော့ကျွန်တော် recommend ပေးတာတော့90နဲ့အရင်စမ်းကြည့်ပါကျန်တာတွေကအဲကျန်တာတွေနဲ့စမ်းမိရင်မရဘူးမဟုတ်ရတယ်နည်းနည်းဟိုနည်းနည်းပေါ့နော်ရှုပ်ရှက်ခက်တာမျိုးတွေဖြစ်လိမ့်မယ်အဲ့တော့90ဆိုရင်တော့ရန်ရိုးရှင်းပါတယ်အဲ့တော့ဒီနေရာမှာကျွန်တော်က90နဲ့ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့စပြီးတော့စမ်းကြည့်လို့ရပြီအဲ့တော့ကျွန်တော်စဆမ်းမယ်ဆိုတော့ဒီမှာ direct selection နဲ့ရွေးထားပြီပေါ့နော်အဲ့တော့ select ဆိုပြီးကောက်လိုက်မယ်ပြီးရင်ကျွန်တော်ကဒီเนาะ tagging ကိုကိုယ့်ကိုစိတ်ကြိုက်เนาะဒီမှာ tagging လေးတွေရှိတယ်အဲ့ဒီအပေါ်က tagging လေးပါကျွန်တော်ထပ်တွဲလိုက်မယ်ဒီကြည်ဆိုပြီးတွဲလိုက်မယ်เนาะအဲ့တော့ဒီနောက်မှာ tagging တွေစုံပြီလားပေါ့เนาะတစ်ချက်ကြည့်မယ်အဲ့တော့ဒီအောက်မှာလည်း tagging လေးတွေရှိတယ်เนาะဒါလေးတွေတွဲကြည့်လိုက်မယ်အဲ့တော့ဒီအခန်းတစ်ခန်းရဲ့ tagging တွေကိုကျွန်တော်ကဘေးမှာစနစ်တကျချကြည့်မယ်เนาะအဲ့တော့ဒီမှာ select ဆိုတာလေးကိုပြန်ရွေးမယ်ပြီးရင်ကိုယ့်ကို left ကပဲကောက်ကောက် right ကပဲကောက်ကောက်ကောက်ကြည့်မယ်เนาะအဲ့တော့ဒီနေ့မှာကျွန်တော်တို့ကเนาะတေချာလေးပြန်နေမယ်เนาะအဲ့တော့ကျွန်တော်ဒါလေးပြန်ပိတ်လိုက်မယ်နော်အဲ့တော့ tag control ပြန်ဖွင့်မယ်ဒီမှာ drag ရေးမယ်အဲ့တော့ select ဆိုတာလေးနှိပ်ကြည့်မယ်အဲ့တော့ဒါလေးကိုကျွန်တော်ရွေးကြည့်မယ်ရွေးပြီးသွားပြီဆိုရင်ကျွန်တော်တို့ချခြင်းတဲ့နေရာမှာတနေရာမှာချမယ်အဲ့တော့ကျွန်တော်ဒီဘက်ကိုဘယ်ဘက်ကိုချလိုက်မယ်
ဒါဆိုရင် तू อ่ะဘယ်လိုဖြစ်သွားလဲဆိုတော့ဒီတက်ကင်နေမှာပေါ့နော်ဟိုပြဿနာလေးနည်းနည်းရှိနေတယ်ဘာပြဿနာလဲဆိုတော့သူ့ရဲ့ဒီ alignment နေပြဿနာเนาะအဲ့တော့ကျွန်တော်တို့ဒီမှာ90ရွေးထားပေမဲ့ဒီမှာ90မချိုးတာပေါ့နော်အဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီ tech ရဲ့ family ကိုကျွန်တော်နည်းနည်းပြင်ရပါမယ်အဲ့တော့ tech family မှာကျွန်တော် edit ဆိုပြီးတော့လုပ်လိုက်မယ်အဲ့တော့ဒီ plugin ကိုသုံးမယ်ဆိုရင်အကောင်းဆုံးကတော့ကျွန်တော်တို့ tagging ကိုเนาะတေချာစနစ်တကျ arrange လုပ်ရပါမယ်အဲ့တော့ကျွန်တော် VV ကိုနှိပ်ပြီးတော့ annotation အောက်ကเนาะဒီ reference plane ကိုကျွန်တော် online မယ်အဲ့တော့လေဒီပုံမှာကျွန်တော်တို့ tagging ကတနေရာမှာရောက်နေတယ်ပေါ့เนาะဒီ tag စာတွေကအဲ့တော့အကောင်းဆုံးကတော့ကျွန်တော်တို့ဒီသူ့ရဲ့ left ပေါ့เนาะဘယ်ဖက်ဒါမှမဟုတ်ညာဖက် center เนาะတနေရာမှာရှိတင်ပါတယ်အဲ့တော့ကျွန်တော်ဒီဟာလေးကိုကျွန်တော်က move tool လေးနဲ့เนาะဒီ line ကနေကျွန်တော်ကောက်လိုက်မယ်ဒီကိုရွှေ့လိုက်မယ်ပြီးရင်ကျွန်တော်ဟို arrow လေးနဲ့ကျွန်တော်ဘယ်ဘက်ကိုနည်းနည်းရွှေ့လိုက်မယ်เนาะဒါဆိုရင်ကျွန်တော်တို့ကဒီမှာ equal equal ပေါ့เนาะစားနှစ်ကြောင်းဖြစ်နေတော့ကျွန်တော်ကတစ်ဝက်စီ equal equal ခန့်မှန်းပြီးယူလိုက်မယ်เนาะအဲ့တော့ဒီလိုရပြီဆိုရင်ကျွန်တော်တို့ကဒီ project တွေကိုလုပ်ပြန်ခေါ်ထည့်မယ်အဲ့တော့ override နဲ့ပဲကျွန်တော်လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာဒီ line လေးတွေတည့်သွားတာကိုမြင်ရမယ်အဲ့တော့ဒီ line ကအရင်တော့မတည့်ဘူးပေါ့เนาะတေချာ horizontally เนาะလုံးဝဖြောင်းချင်နေဆိုရင်တော့ကျွန်တော်တို့ဒီဟာလေးကိုတေချာเนาะ GUI design create လုပ်ရပါမယ်เนาะအဲ့တော့အဲ့ဒီဘက်ကတော့ကျွန်တော်အသေးစိတ်မသွားတော့ဘူးကိုကဒီ test ကိုเนาะ tagging မှာကျွန်တော် test ကိုနေရာတကျတေချာထားမယ်ဆိုရင်ဒီ line လေးကတည့်နေမှာပေါ့เนาะအဲ့တော့ဒါဆိုရင်ဟုတ်ပြီကျွန်တော်ပြန်ဆန်းကြည့်အောင်ကျွန်တော် escape နေလိုက်မယ် selection ပြန်ကောက်မယ်ဒါလေးကို selection ကောက်မယ်ကိုထားချင်တဲ့နေရာပြန်ပြောင်းမယ်เนาะဒါဆိုရင်သူကဒီနောက်ထပ်တွဲပေးမှာဖြစ်ပါတယ်เนาะဒါလေးဆိုရင် arrangement ကတော်တော်လေးအဆင်ပြေတယ်အဲ့ဒီမှာမှကျွန်တော်တို့ကဒီကောက်45 degree ချိုးခြင်းနဲ့เนาะ45 degree ချိုးခြင်းနဲ့ဆိုရင်တော့ကျွန်တော် escape တစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ45 degree change ကြည့်မယ်ပြီးရင်ကျွန်တော် run ဆိုပြီးပြန်နှိပ်ကြည့်လိုက်မယ်เนาะဒါဆိုရင်ကျွန်တော်တို့နည်းနည်းလေးစောင်းသွားတာပေါ့เนาะနည်းနည်းလေးစောင်းသွားတာလေးကျွန်တော်တို့ကအဲ့တော့ကျွန်တော်တို့က45မချင်းရအောင်တကယ်ကတော့ကျွန်တော်တို့135ပေါ့နော်အဲ့တော့45ဆိုတော့ဟိုဘက်ကိုစောင်းသွားတာအဲ့တော့ကျွန်တော် control set တစ်ချက်ပြန်နှိပ်လိုက်မယ်ဒီနေရာမှာကျွန်တော်တို့135ပေါ့နော်ကျွန်တော်တစ်ချက်ပြောင်းကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီဘက်ကိုချိုးသွားတာတွေ့လိမ့်မယ်အဲ့တော့ဒီ arrangement ကိုကျွန်တော်တို့ကထပ်ပြီးတော့ change နေတယ်ဆိုရင်တော့ selection 2ကောက်မယ်ဒီနောက်လောက်ကိုကျွန်တော်ထပ်ရွေးကြည့်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ tagging လေးတွေဒီလိုစနစ်ကျဖြစ်တာတွေ့ရမယ်အဲ့တော့ကို pick out တဲ့နေရာကို तू ကလိုက်ပြီးတော့ပြောင်းမင်းมาဖြစ်ပါတယ်เนาะ escape မနေမချင်း तू ကပြောင်းမင်းနေမှာအဲ့တော့ကျွန်တော်တို့သွားကျင်တဲ့နေရာကိုเนาะ pick လေးကောက်ပြီးတော့သွားရုံပဲဟုတ်ပြီကျွန်တော်တို့နောက်ထပ်ဒီမှာเนาะဒီက tagging လေးအာ၃ခုကိုကျွန်တော်တွဲကြည့်အောင်အဲ့တော့ selection 2ပြန်ယူမယ်အဲ့တော့ကျွန်တော်ဒီ selection ကောက်လိုက်မယ်အဲ selection ကကျွန်တော်ဒီမှာเนาะဒီနားမှာထပ်နေတာပေါ့เนาะအဲ့တော့ selection ပြန်ကောက်မယ်အဲ့တော့ဒီဘက်ကနေယူလေးရတယ်ပြန်လာမရှိဘူးအဲ့တော့ကိုထားကျင်တဲ့နေရာလေးကိုဒီလိုလေး pick out လိုက်မယ်เนาะဒါဆိုရင်တော့ကျွန်တော်တို့ဒီ tagging လေးတွေเนาะစလုံးဝစနစ်တကျအဲ့တော့ကိုကဒီအထူးသဖြင့် combine service drawing တွေလုပ်တဲ့ MME modeler တွေ MEP modeler တွေဆိုရင်เนาะ service တွေအစုံကိုသူက tagging တွေလိုက်ပြီးတော့တွဲရတာရှိမယ်เนาะအဲ့တော့အဲ့ဒီအချိန်တွေမှာကျွန်တော်တို့က manually tagging တွဲမယ်ဆိုရင်အချိန်ရမ်းကြတယ်အဲ့တော့ဒီလိုမျိုးပေါ့เนาะ plugin လေးနဲ့တွဲမယ်ဆိုရင်တော့အရန်မြန်မယ်ပေါ့เนาะ documentation ဘက်မှာတက်ရမယ်မြန်မယ်ဟုတ်ကဲ့ပါဒါလေးကတော့ကျွန်တော်တို့ဒီကျွန်တော်တို့ဒီ tag control ဆိုတဲ့ plugin လေးပေါ့เนาะသူက Autodesk App Store မှာရပါတယ်เนาะ trial version ရပါတယ်เนาะဝယ်ခြင်းတော့သူ့ရဲ့ဒီ website ကိုသွားပြီးတော့ဝယ်ရမှာဖြစ်ပါတယ်အဲ့တော့ Google မှာ tag control လို့ရိုက်ရှာလိုက်ပေါ့เนาะအလုပ်အတွက်ကတော့ကျွန်တော်တို့ဒီကောင်ကလောလောဆယ် version က2022ကနေ2024အထိရပါတယ်အဲ့တော့2022 version အောက်ကိုတော့သူက support မလုပ်ပါဘူးအားလုံးကိုကျေးဇူးတင်ပါတယ်